အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ Old Dubai ဖြစ်ပါတယ်ဒီဗီဒီယိုထဲမှာရှေးဟောင်း Dubai ရဲ့အဆောက်အဦတွေနဲ့လူနေမှုပုံစံတွေကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ Old Dubai ဘက်ကလက်ဆောင်ပစ္စည်းရောင်းတဲ့ဆိုင်ပါဒီမှာကတော့ရှေးဟောင်း Arab တွေရဲ့လူနေမှုပုံစံအောင်တွေ့ရမှာဖြစ်ပါတယ်အရင်ခေတ်အာရဗ်လူမျိုးတွေကဒီလိုမျိုးတဲကန်တာယာထဲမှာတဲထိုးပြီးတော့နေခဲ့တာပါအာရဗ်လူမျိုးတွေကကလောက်မွေးတဲ့အလေးထားရှိပါတယ်အဲ့ဒါတော့အရင်ခေတ်အာရဗ်လူမျိုးတွေမှာအိမ်နဲ့အတူတူကလောက်တင်းကုပ်လည်းရှိပါတယ်ဒါကတော့ Old Dubai ဘက်ကပလီပါအရင်ခေတ်အာရဗ်လူမျိုးတွေကသင်္ဘောကိုသုံးပြီးတော့ကုန်သွယ်ရေးနဲ့ပလဲချဖွေရေးကိုအဓိကထားလုပ်ကိုင်တာဖြစ်ပါတယ်ဒါကတော့လှော်တက်88ခုပါတဲ့လှေပါဒီလေယာ1982ခုနှစ်လှေလော့ပြိုင်ပွဲမှာပထမရခဲ့တဲ့လှေပါဒါကတော့အရင်ခေတ်အာရဗ်တွေရဲ့အဆောက်အုံတွေပါဒီ Old Dubai ဘက်မှာကတော့ရှေးဟောင်းအာရဗ် Architecture နဲ့ဆောက်လုပ်ထားတဲ့အိမ်များကိုတွေ့ရမှာပါ The Old Dubai ကတော့ tourist attraction တွေရဲ့တစ်ခုဖြစ်ပြီးတော့ Arab စားသောက်ဆိုင်အများစုတည်ရှိပါတယ်ဒီမြေရဲ့တစ်ဖက်ကမ်းမှာတော့အခုလက်ရှိ Dubai ရဲ့အဆောက်အဦတွေကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ဥပုပ်လာဝါဖြည့်ချိန်မှာပြစ်ဖောက်လေးရှိတဲ့ဒူဘိုင်းအမြောက်ပါဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်